Forex ဆိုတာဘာလဲဘယ်လိုလဲဒီ video မှာ online ကနေငွေရှာလို့ရတဲ့ Forex trading အကြောင်းမျှဝေပေးသွားမယ်ဖြစ်ပါတယ် Wealth Creation Education နဲ့ပတ်သက်ပြီးအမြဲမျှဝေပေးသော channel ဖြစ်ပါတယ်ချမ်းသာကြွယ်ဝမှုနဲ့ဆိုင်တဲ့အသိပညာကိုလေ့လာခြင်းရင် channel ကို subscribe လုပ်ထားလိုက်ပါအောင်ဆိုတော့ video ကိုစလိုက်ရအောင် Forex Foreign Exchange ဆိုတာနိုင်ငံတကာငွေကြေးတန်ဖိုးဥပမာ EUR USD အတက်ကြနဲ့ကမ္ဘာရွှေဈေးငွေဈေးနဲ့ရေနံဈေးတက်ကြများထဲမှာငွေကြေးတန်ဖိုးနှစ်ခုဖြစ်စေသို့မဟုတ်ငွေကြေးနဲ့ရွှေငွေရေနံနဲ့အယောင်းဝယ်ပြုလုပ်ပြီးအကျိုးအမြတ်ရတဲ့လုပ်ငန်းမျိုးဖြစ်ပါတယ် Forex market ဟာအင်တာနက်ပေါ်ကနေအယောင်းဝယ်နှစ်ခုတွဲလုပ်ရတဲ့ two-way market ဖြစ်ပြီး Monday to Friday မှာ market ဖွင့်ပြီးကျန်2ရက်မှာတော့ပုံမှန်လုပ်ငန်းတွေလိုပဲ market ပိတ်ပါတယ် Forex market မှာအပြန်အလှန်အယောင်းဝယ်လုပ်မဲ့တန်ဖိုးနှစ်ခုကပြောင်းပြန်အချိုးကျပါတယ်အပြန်အလှန်တက်ရောက်ကြပါတယ်American dollar နဲ့ကမ္ဘာရွှေဈေးအယောင်းဝယ်ကို Forex market မှာအများစုပြုလုပ်ကြပြီး AUD လို့သုံးနှုန်းကြပါတယ် Forex market ထဲမှာအယောင်းဝယ်ပြုလုပ်သူတွေကို trader လို့ခေါ်ကြပြီး Forex market ထဲမှာအယောင်းဝယ်ပြုလုပ်နိုင်အောင် service ပေးတဲ့ company တွေ service provider တွေကတော့သူတို့ service ပေးရတဲ့ trader တွေကို client လို့ခေါ်ပါတယ် Forex market ထဲမှာအယောင်းဝယ်ပြုလုပ်ခြင်းကို Forex trading လို့ခေါ်ပါတယ် Forex market ထဲမှာအယောင်းဝယ်ပြုလုပ်ဖို့အတွက် trading account ဖွင့်ရန်လိုအပ်ပါတယ် trading အယောင်းဝယ်ပြုလုပ်ရမှာတော့ trading account ထဲကငွေတွေကိုကြားခံ broker company တွေရဲ့ server ကတဆင့် interbank rate server ကနေအယောင်းဝယ်ပြုလုပ်ကြရတာဖြစ်ပါတယ် beginner အချို့မေးလေးရှိတာက Forex trading မှာဘာလို့ဈေးတက်ရင်ဝယ်ပြီးဈေးကျရင်ရောင်းရတာလဲ Forex market က two-way market ဖြစ်တာကြောင့်ပါဥပမာ AUD ဆိုပါစို့ USD တန်ဖိုးတက်နေချိန်မှာကမ္ဘာရွှေဈေးကျဆင်းနေပါတယ် plus တန်ဖိုးတက်နေချိန် buy order ဖွင့်ထားရင်ရွှေဈေးတန်ဖိုးကျဆင်းကြောင်း spread ကွာခြားသွားပြီး profit ရတဲ့သဘောပါအဲ့ဒီအတိုင်းပါပဲ USD တန်ဖိုးကျသွားရင် AU တန်ဖိုးမြင့်တက်သွားပြီး sell order ဖွင့်ထားရင် profit ရမှာပါ trading ပြုလုပ်ရမှာ buy နဲ့ sell ကိုပဲမျက်စိမိတ်သုံးပြီးအယောင်းဝယ်လုပ်ရင်တော့အရှုံးများမှာပါဈေးအတက်ကျ bull market နဲ့ bear market ဖြစ်ပေါ်နိုင်တဲ့ signals တွေကိုသိရှိနားလည်မှသာလျှင်မှန်ကန် trade နိုင်ပြီး profit ရနိုင်မှာပါ Forex ပြုလုပ်ရမှာ signals အတိုင်း trade ရင်အမြဲတမ်းပဲမျက်နေမှာလားဆိုတာတော့မဟုတ်ပါဘူးတခါတလေအရှုံးလဲရှိပါတယ်ရံဖန်ရံခါ technical အပိုင်းက signal တွေ indicator တွေရဲ့အကူအညီသာမက fundamental တွက်ချက်ခန့်မှန်းမှုသတင်းတွေ chart graph ကိုလိုက်ပြီး probability algorithm တွေ integral curve အတိုင်းတွက်ချက်နိုင်စွမ်းတွေလည်းပဲလိုအပ်ပါတယ် trading method ကောင်းတစ်ခုနဲ့ပုံမှန်ပြုလုပ်ပြီး target profit per day or week ပုံစံမျိုးနဲ့ trading လုပ်တာကပိုပြီးအကျိုးဖြစ်ပါလိမ့်မယ်ဆိုတော့မိတ်ဆွေတို့ Forex trading ဆိုတာရေဘူးရအဖြစ်တည်ပြီးလို့မျောလင့်ပါတယ်နောက်ပိုင်းတွေးဆက်စိတ်ဝင်စားတယ်ဆိုရင် comment မှာရေးခဲ့ပေးပါဦးဒီနေ့ကတော့ဒီလောက်ပါပဲနောက် video မှာပြန်ဆုံတွေ့ကြတာပေါ့ see you